ွယ်လဲမှာခရုခေါင်တသေးလေးတွေအတိုင်းသားလမ်းမြင်နေရတယ်ရှင်ပြည်သူများရှင်ကျွန်တော်ခုရောက်နေတဲ့နေရာကတော့ဒါရွှေတောင်ရံအမှတ်၈ရပ်ကွက်မှာရှိတဲ့ယာယီဈေးပဲဖြစ်ပါတယ်ဒီနေရာလေးကိုတော့ဒီမှာရှိတဲ့ဒေသခံတွေကဒါကြောက်တန်းလို့ခေါ်ကြပါတယ်ဟောဟိုမှာကနန်းတသေးလေးတွေအများကြီးပဲရှင်လေကားတော်ဆိုတော့အကျယ်ကြီးပဲရှင်ကျွန်တော်တို့လာတဲ့အချိန်မှာကနန်းတွေတော့သိပ်ပြီးတော့မတွေ့ရအောင်ရှင်သူကဒါခုနလေးရမှာအစာကျွေးထားတာဆိုတော့ကနန်းတွေကအစာဝပြီးတော့ကျွန်တော်တို့ရှို့နေနှုံးနေတယ်ဟိုပဲဝင်ရောက်နေလို့ပါသမီးတို့လာတဲ့အချိန်ကကနန်းတွေတိတ်မတွေ့အောင်တော့လေကဲလို့အော်ဒါတွေပါတယ်ရှိတယ်ဆိုရောတို့တွေဘယ်လိုပြန်ဖမ်းမလဲတို့မြုံနဲ့ပြထောင်မြုံနဲ့တန်ထောင်ဖမ်းတယ်တို့ကအတို့အစာမကျွေးဘဲနဲ့ထားတာရဲ့ရောဖမ်းလို့မရဘူးဩကနန်းဖမ်းကျင်တယ်ဆိုတော့ကျွန်တော်တို့အစာမကျွေးဘဲပြစ်ထားတာမှတို့ကအလွယ်တကူဖမ်းလို့ရမှာရှင့်ဒါအစာဗိုက်စာဟုတ်ဗိုက်စာတဲ့အခါမျိုးမှာတို့ကတွင်းထဲကနေပြီးတော့ထွက်လာတာလဲရှင့်တို့ဖမ်းမယ်အလွယ်တကူဖမ်းကျင်တယ်ဆိုတော့တို့အစာမကျွေးဘဲနဲ့အဲထားထားတော့မှသာတို့တွေကလည်းအစာဗိုက်စာလို့အပြင်ကိုထွက်လာမယ်အဲ့ချိန်ကျမှအလွယ်တကူဖမ်းလို့ရမှာပါပြည်သူများရှင်ဒီနားတစ်ဝိုက်မှာဒါတဘာဝတိုင်းကနန်းမွေးမြူတာနှစ်ဦးရှိတယ်လို့သိရပါတယ်ဒီ channel မှာကနန်းတတ်တယ်မွေးမြူတာတော့ဒါ6လလောက်ရှိပြီလို့သိရပါတယ်အဲသူကစတင်မွေးမြူတဲ့အခါမှာဆိုရင်ကနန်းသားပေါက်ဒါအလေးချိန်အပြည့်ဆိုရင်တော့အချိန်200ကျော်ပြီးတော့အကောင်ရေအားဖြစ်တော့မယ်ဆိုရင်ဒါကနန်းသားပေါက် 8,000 ကျော်စတင်မွေးမြူတာပါခုလက်ရှိအချိန်ထိတော့ရောင်းတန်းဝင်တဲ့ကနန်းကောင်ရေအချိန်အပြည့်ဒါ20ကျော်ရောင်းပြီးတော့ပြီလို့သိရပါတယ်သူကဒီကန်ထဲမှာရှိတဲ့ကနန်းတွေကုန်ပြီဆိုတော့မှကနန်းသားပေါက်တွေအသေးပြန်လဲမွေးမြူကြတာပါအဲ့ဒီကနန်းသားပေါက်တွေတော့ပင်လယ်ထဲမှာဒါမြုံလို့ပိုက်တိုးနဲ့ထောင်ဖန်းနဲ့ပင်လယ်ရေလောက်သားတွေစီကပြန်ဝင်ကြရတာလည်းရှင်အခုလက်ရှိချိန်ထိကိုဒီချိန်ကြီးထဲမှာရင်းနှီးမြုံနှံထားတဲ့တံပိုးကဒါသိန်း80ကျော်ပြီလို့လည်းသိရပါတယ်ဆွေးကြများရှင်အခုကျမတို့ရောက်လာတာတော့ဒါရွှေတောင်ရံမြို့နယ်သဘောကံကြေးရွာပဲဖြစ်ပါတယ်အဲဒီရွာလေးမှာလုပ်ကံကြတဲ့ဒါမီယိုဖလာလုပ်ငန်းတစ်ခုဖြစ်တဲ့အုံသားထုတ်လုပ်တဲ့လုပ်ငန်းလည်းစိတ်ဝင်စားဖို့ကောင်းတယ်ရှင့်အခုကျွန်တော်တို့ရောက်လာတဲ့ဒီအင်အားဆိုရင်တော့ဒါအုံသီးထိုင်လို့ပြောလို့ရပါတယ်ဘာလို့လဲဆိုတော့ဒီအင်အားဒါဒီရွာမှာရှိတဲ့အုံသီးတွေကိုဝယ်ယူနာမကပဲနဲ့ကျွန်တော်တို့ဒီအနီးတစ်ဝိုက်မှာရှိတဲ့အုံသီးထွက်တဲ့ရွာတွေကလည်းဒီအိမ်မှာပဲအုံသီးတွေလာရောင်းကြတာလည်းရှင့်ကျွန်တော်တို့တွေအိမ်ထဲဝင်ပြီးတော့လေ့လာကြရအောင်啊郭明拉吧我们拉了开然后啊龙鸡的我啊鸡赛的然后啊没有对不对对家的对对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 对400ပတ်ဝန်းကျင်လားပေါ့2400 2500ပတ်ဝန်းကျင်ပေါ့။ तू อ่ะပိတ်တာဈေးနဲ့လားကို။ဟုတ်ကဲ့ပိတ်တာဈေးနဲ့ပေါ့။ဩခုနအ6ပီးသားလုံးဝတင်ပို့လို့ရတဲ့အနေထားတွေနော်။အစိတ်လေးတွေပေါ့။အဲ့ဒါတပိတ်တာကို2400 2500 2400ပတ်ဝန်းကျင်လောက်ရှိတယ်။ပတ်ဝန်းကျင်လောက်ရှိတယ်။ဩပေါ့။အုံးဒီတလုံးကြတော့ဘယ်လောက်လောက်ဝယ်ရလဲကို။အုံးဒီတလုံးဟိုကအခုလက်ရှိက350ပေါ့အဲ့ဒါအလုံးအကြီးလက်ရှိပေါက်စီရဟုတ်ကဲ့အကြီးဆုံးလုံးနေပေါ့အကြီးဆုံးလုံးဩအုံးဒီအကြီးတွေဆိုရင်350ရှိတယ်သူကဈေးအတက်ကြောက်ရှိလားဈေးတက်ကြရှိတယ်ဟုတ်ဘယ်လိုအချိန်မျိုးမှာဆိုရင်ဈေးကမိုးရင်းဘတ်ဆိုလို့ရှိရင်တော့ဈေးကြတယ်မိုးရင်းဘတ်ဆိုရင်ဈေးကြတယ်ဈေးကြတယ်သူကအဲ့ဒီအချိန်ကပါပေါ်ကအုံးဒီပေါ်လို့လားအုံးဒီက
ိုးလဲထွက်တယ်ပြီးတော့ဘယ်လိုကောင်းလဲဆိုတော့ဟိုဖြုံးအားတော့တိတ်မရှိဘူးပေါ့ဖြုံးအားကျသွားတဲ့အချိန်ကျတော့ဒီနေနေကျပါတယ်အခုလိုအချိန်ကျတော့ဒါအခုလိုအချိန်ကျတော့ဈေးနည်းနည်းတော့ကောင်းပါတယ်ဈေးကောင်းတယ်ဟုတ်အခုကဒါတစ်လပိုင်းအချိန်နေဆိုရင်အုံဒီဈေးနည်းနည်းကောင်းတာပေါ့ဟုတ်ကဲ့မအုံဒီလမ်းလာတာအများကြီးပဲရှင်ဒီမှာလှမ်းတဲ့အနေထားကတော့ကျွန်တော်တို့အုံသားကိုဒါအတွင်းခွန်နဲ့တွဲပြီးတော့လှမ်းတာပါအခုဒီမှာကျွန်မမြင်ရတာတော့သူကအနားလေးတွေလန်နေပြီဆိုတော့ကလော်ပြီးတော့ဒါအုံသားထုတ်ယူလို့ရပါပြီဒီအုံသားထုတ်တဲ့လုပ်ငန်းဆိုရင်ကျွန်တော်တို့နေအောင်ကြီးကိုအဓိကအသုံးပြုပြီးတော့လုပ်ရတဲ့လုပ်ငန်းဖြစ်တဲ့အတွက်ဒါတွေရဒီမှာဆိုရင်တော့လုပ်ငန်းပို့ပြီးတော့တွင်ကျဲတယ်လို့သိရပါတယ်ဒါမိုးရင်းဘတ်တွေဆိုရင်တော့ဒီမှာရှိတဲ့အကိုတွေကသူကမီးသွေးကိုအသုံးပြုပြီးတော့အချောက်ခံရတယ်လို့လည်းသိရတယ်ရှင်ပြည်သူများရှင်ဒီနီတာတဝိုင်းမှာနင်းနေစားရနော်ဒီနာတဝိုင်းမှာဆိုတော့ကနန်းမွေးမြူတာဘနန်းနာ sorry အချောင်းအရောမြတ်တယ်အဲချင်းငန်ဇက်လေးစားလိုက်ပြီးရင်ဒီမှာအချိုဘက်လေးပြန်စားလိုက်ဆိုတော့အချိုဟင်းလေးပြန်စား